ဆာလံကျမ်းအခန်းကြီး23အငယ်1မှ6သာဝရဖျားသည်ငါ၏တိုးတင်းဖြစ်တော်မူ၏ငါသည်ဆင်းရဲမခံရစိမ့်လန်းသောကြက်စားရအရ၌ငါကိုအိပ်စေတော်မူ၏တာယာသောမျက်နှာသို့လမ်းပြတော်မူ၏ငါဝိညာဉ်ကိုအားဖြည့်၍နာမတော်အဖို့အလို့ငါတရားလန်းတဲ့၌သွေးဆောင်တော်မူ၏အကယ်၍သင်မင်းအရေးလွှမ်းမိုးသောဂျိုင်းသည်သို့ရှောက်သွားရတော်လေဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကားကိုတော်သည်အကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍လှန်နံတော်နှင့်တောင်ဝေးတော်သည်အကျွန်ုပ်ကိုချမ်းသာစေပါ၏ကျွန်ုပ်၏ရန်သူတို့ရှေ့မှအကျွန်ုပ်အဖို့ဇပွဲကိုခင်းတော်မူ၏အကျွန်ုပ်ကောင်းကိုစီနှင့်လိမ့်တော်မူ၏အကျွန်ုပ်ခွဖလန်းသည်ရှံလျက်ရှိပါ၏အကယ်စင်စစ်အကျွန်ုပ်သည်ယေရှုနှင့်ဂိယုနာကိုတသက်လုံးခံစား၍သာဝရဖျား၏အိမ်တော်မှအစဉ်အမြဲနေရပါလိမ့်မည်